ပြည်သူတွေကိုတင်တင်စေနှုန်းဖြောင့်အစိုးရဖွဲ့အနေနဲ့လှုပ်ဆောင်နေတယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကပြောကြားလိုက်ပါတယ်ရန်တိုင်းဇဝင်ကပြပူထားပါတယ်ရှင်။ ဖွဲ့ပန်းမှုတွေကြားတဲ့ကနေပြည့်စွဲနေရတဲ့ရန်ကုန်ဝမ်ပြည့်ရှင်တွေဟာစံနွားလ26ရက်နေ့မှာနှစ်နှစ်ပြည့်ခဲ့ပါတယ်အများပြည်သူတည်ယူပို့ဆောင်ရေးစနစ်ရဲ့အဓိကအရင်းမြစ်ဟာစက်သုံးစီဖြစ်တဲ့အတွက်တင်းတင်းနဲ့ဈေးတွေဖြစ်အောင်လုပ်ဆောင်နေတယ်လို့ရန်ကုန်တိုင်းဒေသကြီးခွန်ကြီးချုပ်ကဝမ်ပြည့်ရှင်လိုက်နှစ်နှစ်ပြည့်အခမ်းအနားမှာပြောဆိုသွားပါတယ်ရိုးသားပြီးစေ
ဒီနေ့ထဲမှာတေဦးပို့ဆောင်ရေးကြီးကြပ်ကုကဲမှုအာဏာပိုင်အဖွဲ့လက်အောက်မှာရှိတဲ့ရထားကားနဲ့ဝါတာဘတ်တွေကိုအစင်းမြင့်တင်သွားမှာဖြစ်ပြီးတော့ခီးသွားပြည်သူတွေအစင်ပြေဖို့တခုနဲ့တခုချိတ်ဆက်ဆောင်ရွက်သွားဖို့ရှိတယ်လို့လည်းဆိုပါတယ်တေဦးပို့ဆောင်ရေးစနစ်ဟာလိုအပ်ချက်တွေအများအားရှိနေမှာဖြစ်တဲ့အတွက်ဝန်ဆောင်မှုတွေကအများအားဆောင်ရွက်နေရမယ့်ကိစ္စဖြစ်တယ်လို့အုံမနီဖိ
ဆိုတော့ဒီဆာဗစ်တွေဆိုတဲ့အတွက်ကြောင့်ဆာဗစ်တွေဆိုတဲ့အတွက်ကြောင့်ဆာဗစ်ရဲ့ဝန်ဆောင်မှုပေးမယ်ဆိုတဲ့အတိုင်းအတာတစ်ခုသူ့ရဲ့ပထမရည်ရည်ရှိတယ်။အဲ့ဒီရည်ရည်ကိုမိမမိမိအောင်ကျွန်တော်တို့လုပ်အောင်ပါ။အဲ့တော့ဝန်ဆောင်မှုအများနဲ့လိုအပ်ချက်ရှိနေတယ်။လိုအပ်ချက်အများနဲ့ပြည့်စုံပေးရမယ်။ရန်ကုန်မှာနေစဉ်ခီးသွားပြည်သူ2,000လောက်ရှိပြီးတော့ဝမ်ဘီအက်